ကျွန်တော်ရှေ့အပိုင်းလေးလေးလာပြီးသွားရင်ကျွန်တော်နောက်တစ်ပိုင်းဆက်ပြီးလေးလာကြည့်အောင်เนาะဒီခါကျရင် Photoshop သုံးတဲ့သူတိုင်းသိယူသိရမယ့် layer အကြောင်းလေးပေါ့เนาะဒါလေးကိုဆက်ပြီးတော့လေးလာပါမယ်သိပြီးသားတွေလည်းပါမှာပါเนาะအဲ့တော့ဒီတန်းမှာမသိသေးတဲ့လူတွေလည်းပါတာဆိုတော့ဒီပိုင်းကတော့ကျွန်တော်တို့အဓိကသိရမယ့်အပိုင်းပေါ့เนาะသိပြီးသားသူတွေကတော့ဒီဗီဒီယိုလေးရပြီးသားဆိုရင်ကြော်သွားလို့ရပါတယ်ဒါပေမဲ့ကြည့်တော့ကြည့်ထားပါเนาะမသိတာတွေလည်းပါခြင်းပါမှာပေါ့အဲ့တော့ကျွန်တော်တို့layer ကိုကျွန်တော်နှစ်ပိုင်းခွဲထားတယ်အခြေခံပိုင်းနဲ့နည်းနည်းအဆင့်မြင့်ပိုင်းပေါ့နော်ဒီအခြေခံပိုင်းကတော့လုံးဝသိရမယ်အပိုင်းမှာအဆင့်မြင့်လည်းသိရမှာပေါ့ကျွန်တော်ရောသွားမှာဆိုလို့ခွဲပေးထားတာပေါ့နော်အဲ့တော့ကျွန်တော်တို့ Photoshop ထဲကိုသွားမယ်ဓာတ်ပုံလေးဖွင့်မယ်ပေါ့နော်ကျွန်တော်တို့ပုံဖွင့်နည်းကတော့ရှေ့မှာပြောခဲ့ပြီးသားပါအဲ့တော့ကျွန်တော်ဒီမှာအလွယ်ပဲဖွင့်လိုက်မယ်အလေကိုနှစ်ချက်နေမယ်ပုံလုံးကောက်ထည့်လိုက်မယ်နော်အဲ့တော့ကျွန်တော်တို့ဒီမှာ layer panel ဖော်ထားရမယ်နော် layer panel ပြောင်းနေကျွန်တော်ရှေ့မှာလည်းပြောခဲ့သေးတယ်panel တွေဖော်ပြလုပ်ချင် window တွေကိုသွားပြီးလို့ရှိရင် layer ဆိုတာလေးကိုအမှန်ချစ်ပေးပါဟုတ်ပြီနော် F7 နှိပ်လိုက်ရပါတယ်အဲ့တော့ကျွန်တော်ဒီပုံလေးဖွင့်လိုက်တယ်အခုဆိုရင်တော့ layer တွေကတော့အများကြီးမရှိဘူးပေါ့ဒီမှာ background layer တစ်ခုပဲရှိတယ်ပြီးရင်တော့ခတ်ထားတယ်အဲ့တော့ကျွန်တော်တို့ကဒီပုံမှာကိုလိုချင်တာတွေပြင်ချင်တယ်ဆိုလို့ရှိရင်ကိုပြင်ချင်တာတွေပြင်မယ်ဆိုရင်ဒီ log လေးကိုဖြုတ်ပေးရတယ်အဲ့တော့တချို့ဟာတွေကြတော့log မဖြုတ်လေသုံးလို့လုပ်လို့တော့ရတယ်ဒါပေမဲ့တချို့ဟာတွေကြတော့လော့ဖြုတ်မှာသုံးလို့ရတာတွေရှိတယ်ပေါ့နော်လုပ်လို့ရတာတွေရှိတယ်ဆိုတော့ကိုကဒီပုံမှာကိုလိုအပ်တာတွေလုပ်ချင်တယ်ပြင်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ background layer ကိုလော့ဖြုတ်လိုက်တာအကောင်းဆုံးပါအဲ့တော့လော့ဖြုတ်မယ်ဆိုရင်လုံနည်းနှစ်နည်းရှိတယ်ဒီလော့ပုံစံလေးကိုဖိဆွဲပြီးတော့အမှိုက်ပုံးထဲကိုထည့်လိုက်ရတယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်သုံးနေကြတော့ဒီ background layer ရဲ့ဒီနားလောက်ပေါ့နော်စာပေါ်တော့မနေဘူးကျွန်တော်ဒီနားလောက်နှစ်ချက်နှိပ်လိုက်တယ်ပြီးလို့ရှိရင်ကိုကြိုက်တဲ့နာမည်ပေးပြီးတော့ enter ခောက်လိုက်ပါဒါဆိုရင်လော့ပြုတ်သွားပြီဆိုမှကိုကြိုက်တယ်လို့ဒီပုံမှာပြင်လို့ရပါပြီဟုတ်ပြီနော်ဖြစ်နိုင်ရင်လော့ဖြုတ်လိုက်တာအကောင်းဆုံးပါဘာမှမလုပ်ဘူးဆိုရင်တော့ဒီ layer နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘာမှလုပ်စရာမရှိဘူးဆိုရင်တော့ background အတိုင်းပဲထားလိုက်ပါအဲ့တော့ lock ထားတဲ့သဘောကဒီပုံလုံးဝမထိခိုက်အောင်ပေါ့နော်မထိခိုက်အောင်ကျွန်တော်တို့ lock ထားတဲ့သဘောပါပဲကိုကဒီပုံမှာကိုပြင်ချင်တာရှိတယ်ဆိုရင်တော့ lock ဖြုတ်ပေးရပါမယ်မဖြစ်မနေပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့လော့ဖြုတ်တာရပြီเนาะပြီးလို့ရှိရင်ဒီ layer ကိုနာမည်ပေးခြင်းကျွန်တော်တို့ဒီစာလေးပေါ်နှစ်ချက်နဲ့ပြင်ကိုကြိုက်တဲ့နာမည်ပေးပါပြီးရင်အတာခေါက်လိုက်ပါကျွန်တော်ဒီမှာနှစ်ချက်နှိပ်လိုက်မယ်ပြင်ကြိုက်တာပြန်ပြင်เนาะ PSCKGROUND background လို့ကျွန်တော်ပေးလိုက်မယ်ကြိုက်တာပေးလို့ရเนาะကျွန်တော်ဒါဆန့်ပြတာဒါတွေသိရမှာမဟုတ်လို့เนาะဒါဆိုလို့ရှိရင်ကျွန်တော်တို့ layer background layer လော့ဖြုတ်တာရပြီပြီးရင်နာမည်ပေးမယ်ဆိုရင်ဒီနေရာမှာနှစ်ချက်နှိပ်လိုက်လို့ရမယ်ဟုတ်ပြီเนาะနောက်တစ်ခုကကျွန်တော် layer အသစ်ယူမယ်ပေါ့ကျွန်တော်တို့ Photoshop မှာ layer တွေအများကြီးနဲ့အလုပ်လုပ်ရမှာပါအဲ့တော့ကျွန်တော်တို့ဘယ်ဟာတွေပဲ design ဆွဲပေါ့ဓာတ်ပုံတက်တခြားစာဆိုရင်စာအုပ်တက်ဒီလိုမျိုး layer လေးတွေခွဲပြီးအလုပ်လုပ်ရတယ်ပေါ့နော်အဲ့ခါကြာလို့ရှိရင်ကျွန်တော်တို့ layer ကိုအသစ်ယူတက်ရပါတယ်အဲ့တော့ layer အသစ်ခေါ်မယ်ဆိုရင်လုံနည်းနှစ်နည်းရှိတယ်အောက်ကကျွန်တော်တို့ဒီ create new layer ကိုနှိပ်ပြီးတော့ layer အသစ်ခေါ်လို့လည်းရတယ်ဒါမှမဟုတ်လို့ရှိရင် keyboard က shortcut နဲ့တွားလို့ရပါတယ် control shift ကိုဖိထားပြီးတော့ keyboard က .n ပေါ့နော် .n ကိုနှိပ်လိုက်ပါဒါဆိုလို့ရှိရင်layer အသစ်ခေါ်တဲ့ပေါက်လေးပေါ်လာမယ်အဲ့ဒီ name ဆိုတဲ့နေရာမှာကိုကြိုက်တဲ့နာမည်ပေးလို့ရတယ်ကြိုက်တာပေးပါပြီးလို့ရှိရင် enter ခေါက်လိုက်ပါဒါမှမဟုတ်လို့ရှိရင်လည်း okay နှိပ်လိုက်ပါနော်အဲ့တော့ကျွန်တော်တို့ကဆောနာ control shift and နှိပ်ထားတဲ့အချိန်တွေမှာနာမည်မပေးခဲ့လေရတယ်ပြီးတော့မှပြန်ပေးလေရတယ်နော်ဆောနာကျွန်တော်ပြောခဲ့ရနော်ဒီမှာ layer ကိုနာမည်ပေးမယ်ဆိုရင်ဒီစာလေးပေါ်နှစ်ချက်နဲ့ပြီးလို့ရှိရင်ကိုကြိုက်တာပေး enter ခေါက်လွယ်ပါတယ်နော်ဒါဆိုရင်ကျွန်တော်တို့ layer အသစ်ခေါ်မယ်ဆိုရင် control shift andပြီးရင်ကိုကြိုက်တဲ့နာမည်ပေးပြီးလို့ရှိရင် enter ခေါက်ပြီးတော့မှပြန်ပေးမယ်ဆိုလို့ရတယ်ဒီမှာနှစ်ချက်နေပြီးတော့နာမည်ပြန်ပေးလို့ရပါတယ်နော်နာမည်ပေးပြီးသွားရင်တော့ enter ခေါက်ပါအဲကျွန်တော်အခု layer 3ခုလောက်ယူလိုက်မယ် C လို့ပေးလိုက်မယ်ကျွန်တော်ဒီမှာတော့တစ်ခါလေးထည့်လိုက်မယ်နော်ပြီး enter ခေါက်လိုက်မယ်ဒါဆို background layer ရဲ့ ABCD ဆိုတဲ့ layer ရဲ့စုစုပေါင်း4ခုပေါ့နော်အဲ့တော့ကျွန်တော်တို့ layer 4ခုရှိသွားပြီပေါ့နော်လိုအပ်လို့ရှိရင်လည်းထပ်တူလို့ရရနော်ကျွန်တော်တို့ကအခု layer နဲ့ပတ်သက်တာလေးကိုပြောတာဖြစ်တဲ့အတွက်အခုရှိမှ layer အများကြီးမရှိလေရတယ်ကျွန်တော်အခုပြောပြသွားတဲ့ဒီ shortcut တွေလုံနည်းတွေတည်ထားရင်ရပါပြီပြီးနောက်တစ်ခုသွားမယ်နောက်တစ်ခုကကျွန်တော်တို့ layer ကိုပွားတာပေါ့နော်ကျွန်တော်တို့ကမူရင်းပုံကြီးကိုမထိခိုက်ချင်ဘူးဆိုလို့ရှိရင် layer လေးတွေပွားပြီးတော့အလုပ်လုပ်တာကောင်းပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ထားပါတော့ဒီမှာ background layer ကြီးကိုဒီပုံပေါ့နော်ဒီပုံကြီးကိုကျွန်တော်လိုအပ်တာလေးပြင်မယ်မှားသွားရင်လည်းမူရင်းပုံကြီးကိုမထိခိုက်စေချင်ဘူးအဲ့ဒီခါမျိုးမှာကျွန်တော်တို့ကမူရင်းပုံ layer ကြီးမှာသွားပြီးတော့လက်တန်းကြီးလောက်တာထက်ပေါ့နော်ကျွန်တော်တို့မူရင်းပုံလေးကိုတက်လေးထားမယ်ပြီးရင်တက်ကျွန်တော်တို့ကပွားပြီးတော့ပွားထားတဲ့ layer မှာပဲအလုပ်လုပ်မယ်တကယ်လို့မှားသွားလို့ရှိရင်ပွားထားတဲ့ layer ကိုဖြတ်လိုက်လို့ရတယ်မူရင်းပုံကြီးကိုမထိခိုက်တော့ဘူးပေါ့နော်အဲ့လိုမျိုးလုပ်ချင်တယ်ဆိုလို့ရှိရင် layer တွေပွားတယ်မ
မူရင်းပုံတွေပွားတာပေါ့နော်ပွားပြီးတော့အလုပ်လုပ်ပါတယ်အဲ့တော့ကျွန်တော်တို့အခုဒီ background layer ဒီပုံရဲ့ layer ကိုပွားခြင်းတယ်ဆိုလို့ရှိရင် keyboard က control နဲ့ J နဲ့နှိပ်ပါနော် J နော် control J ဒါဆိုလို့ရှိရင်ဒီပုံကိုကျွန်တော်တို့ပွားလိုက်ပြီပေါ့နော် layer ပွားလိုက်ပါပြီဆိုတော့ကျွန်တော်တို့ပြင်စရာတွေရှိရင်ဒီပွားထားတဲ့ layer မှာအလုပ်လုပ်ပါဒီအောက်က layer ကိုခဏဖျောက်ထားလိုက်ပေါ့နော်အဲ့တော့ကိုကဒီပွားထားတဲ့ layer မှာကိုလုပ်တာလေးတွေမှားသွားပြီမူရင်းပုံယူပြင်ရခြင်းတယ်ဆိုရင်တော့ဒီကောင်ကိုဖျက်လိုက်လို့ရတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အောက်မှာမူရင်းပုံ layer တက်တက်ရှိလို့ပါဟုတ်ပြီနော်အဲ့တော့ layer ပွားမယ်ဆိုရင် keyboard ကနေ control နဲ့ J နဲ့နှိပ်ပါနော်ခြိုက်တလောက်ပွားလို့ရပါတယ်အဲ့တော့ keyboard ကနေမသွားခြင်းဆိုရင်လည်းကိုပွားခြင်းတဲ့ layer ကိုဖိဆွဲပြီးတော့ဒီက create new layer ကိုတင်လိုက်ပါအဲ့ဒါဆိုရင်လည်း layer ပွားပါတယ်ဖြတ်ခြင်းတယ်ဆိုရင်ကိုဖြတ်ခြင်းတဲ့ layer ကိုဖိဆွဲပြီးတော့အမိုက်ပုံးနဲ့ထည့်လိုက်ရတယ် keyboard ကနေ delete key နှိပ်မယ်ဆိုလည်းရပါတယ် keyboard ကနေ delete key နှိပ်ပြီးတော့ဖြတ်လိုက်ပါဒါလည်းရပါနော်ပြီးကျွန်တော်တို့ layer တွေကိုစီစဉ်တာပေါ့နော် layer တွေကိုကျွန်တော်တို့လိုအပ်လို့ရှိရင်အထက်အောက်ကျွန်တော်တို့စီလို့ရပါတယ်ဟုတ်ပြီနော်အပေါ်ဆုံးက layer ထဲမှာရှိတဲ့ပုံလေးစားတွေကအောက်ဆုံးမှာရှိတဲ့ layer ထဲမှာရှိတဲ့ပုံလေးစားတွေရဲ့အပေါ်မှာအမြဲတမ်းရှိနေမှာပါအခုထားပါတော့ B ဆိုတဲ့ layer မှာကျွန်တော်လူပုံလေးထည့်ထားတယ်ဆိုပါစို့ဒါဆိုရင်အဲ့လူပုံကဒီ background ပုံရဲ့အပေါ်မှာရှိနေမှာပါတကယ်လို့ထားပါတော့ကျွန်တော်ကဒီလူပုံကြီးကိုအောက်ကိုချလိုက်တယ်ပေါ့နော်ဒီ shooting ပုံ layer အောက်ကိုချလိုက်တယ်ဆိုရင်လူပုံကြီးကမြုပ်သွားမှာဘာလို့လဲဆိုတော့ဒီ shooting ပုံ background layer ကလူပုံ layer ရဲ့အပေါ်မှာရှိနေတဲ့အတွက်ကြောင့်အပေါ်မှာရှိတဲ့ layer ကအောက်မှာရှိတဲ့ layer ပုံရောက်နေတာကြောင့်ပါအဲ့ကကြရင်ကျွန်တော်လူပုံ layer ကိုအပေါ်ကိုပြန်ထားခြင်းနဲ့ဆိုရင်ဒီ layer ကိုဖိဆွဲပြီးတော့ shooting ပုံ layer ရဲ့အပေါ်ပေါ့နော်ပြန်ထားလိုက်ပါဒါဆိုလို့ရှိရင် layer တွေကစားတာလေးရမှာပေါ့နော်အဲ့ဒါတွေကတော့ယာပြီးသားလေးတွေလည်းပါမှာပါနော်အဲ့တော့ကျွန်တော်တို့လိုရရင် layer တွေထပ်အောင်ကျွန်တော်တို့စီစဉ်ပေးရတယ်ပေါ့နော်အများနဲ့မှတ်တာပါအပေါ်ဆုံးမှာရှိတဲ့ layer ထဲမှာရှိတယ်ပေါ့နော်အဲကျွန်တော်တို့ပုံလေးစားတွေကအောက်ဆုံးက layer ထဲမှာရှိတဲ့ပုံလေးစားတွေရဲ့အပေါ်မှာအမြဲတမ်းရောက်နေမှာပါအဲ့တော့ကိုလိုတလို့ကစားပါနော်အထက်အောက်ကစားလို့ရပါတယ်ဒါဆိုရင်ကျွန်တော်တို့ layer တွေစီတာလည်းရလောက်မယ်ထင်ပါတယ်နော်အပြင်ကိုမလိုအချင်းနဲ့ကိုကခဏမလိုအပ်လို့ဖျောက်ထားခြင်းနဲ့ layer ရှိတယ်ဆိုရင်လည်းကျွန်တော်တို့ဒီမှာမျက်လုံးလေးတွေကိုမှိတ်ထားလို့ရပါတယ်မျက်လုံးပြန်ဖွင့်လိုက်ရင်တော့ဒီ layer ထဲမှာရှိတဲ့ပုံလေးစားတွေကပြန်ပေါ်လာမှာပေါ့နော်အဲ့တော့မလိုရရင်တော့ခဏလေးဖျောက်ထားပါလုံးမလိုရင်တော့ delete နဲ့သာဖျက်လိုက်ပါနော်ဒါဆိုရပါနော်မလိုအပ်လို့ရှိရင်မျက်လုံးလေးတွေဖျောက်ထားလို့ရပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ layer တစ်ခုတည်းကိုမျက်လုံးဖွင့်နေတယ်ဆိုပါစို့အဲ့တော့အားလုံး layer တွေတစ်ခါကြရင်ကျွန်တော်တို့အခု20 30လောက်ရှိမယ်ပေါ့နော်အဲ့ဒီထဲမှာကိုက layer တစ်ခုတည်းကိုပဲတစ်ချက်တည်းနှိပ်ပြီးတော့ဖော်ထားခြင်းတယ်ဆိုရင် Alt key ကိုဖိထားပါပြီးရင်ကိုဖော်ခြင်းတဲ့ layer ရဲ့မျက်လုံးလေးကိုတစ်ချက်နှိပ်လိုက်ပါဒါဆိုရင်ကျန်တဲ့ layer တွေအားလုံးပျောက်သွားပြီးတော့ကျွန်တော်တို့ Alt ဖိပြီးတော့ click နှိပ်လိုက်တဲ့ layer တစ်ခုတည်းပဲကျွန်တော်တို့ပေါ်နေမှာဖြစ်ပါတယ်အဲ့တော့ကျန်တဲ့ layer တွေကိုပြန်ပြီးတော့မျက်လုံးဖွင့်ခြင်းတယ်ဆိုရင်ကျွန်တော်တစ်ခုချင်းတော့ပြန်ဖော်ရလိမ့်မယ်ဟုတ်ပြီနော်အဲ့တော့ Alt click ကကျွန်တော်လိုအပ်မှာပဲသုံးပါနော်လိုအပ်မှာပဲသုံးပါအဲ့တော့ကျွန်တော် sound လေးတစ်ချက်ပြန်ပြမှာနော်အဲ့တော့ကျွန်တော်တို့ဒီ opacity နဲ့ fade ရတော့ပြီးမှပဲပြောတော့မှာနော်အဲ့တော့ new layer သိခေါ်မယ်ဆိုရင် keyboard က control shift နဲ့ n နဲ့တွဲနှိပ်လို့ရတယ်အဲ့တော့ layer နာမည်ပေးမယ်ဆိုရင် layer ရဲ့စာတန်းလေးနေရာမှာနှစ်ချက်နှိပ်ပေါ့နော် double click နှိပ်ပြီးတော့ကိုကျတဲ့နာမည်ပေး enter ခေါက်လိုက်လို့ရတယ်ပွားမယ်ဆိုရင် layer ကို control J နဲ့နှိပ်ပြီးတော့ layer ပွားလို့ရတယ်ပြီး arrange layer ကကိုကဒီ layer တွေကိုအပေါ်အောက်ပေါ့နော်အထက်အောက်ကျွန်တော်တို့စီစဉ်ခြင်းနဲ့ဆိုလို့ရှိရင်ကိုစီစဉ်ခြင်းနဲ့ layer တွေကိုကျွန်တော်တို့ဖိဆွဲပြီးတော့အပေါ်အောက်တင်ချလို့ရပါတယ်ဒါ layer စီတာပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့အဲ့မှာ show height layer ကကျတော့ဒီဘေးကမျက်လုံးလေးတွေပေါ့နော်ဒါလေးတွေကိုကျွန်တော် show height layer လို့ခေါ်တယ်အဲ့တော့ဒီမျက်လုံးလေးတွေကိုကခဏဖျောက်ချင်တယ်ဆိုလို့ရှိရင်ဒီ layer ကိုခဏဖျောက်ချင်တယ်ဆိုရင်ဒီမျက်လုံးလေးတစ်ချက်နှိပ်ပြီးတော့ဖျောက်ထားလိုက်လို့ရတယ်လုံးမလိုရင်တော့ delete နဲ့နှိပ်ပြီးတော့ဖျက်လိုက်ပါတော့အဲ့တော့ကျွန်တော်ဒါလေးကို show height layer လို့ခေါ်ပါတယ်အဲ့တော့ဖော်ထားခြင်းဖွင့်ထားမယ်ဖျောက်ထားခြင်းဒါလေးကိုနှိပ်ထားပြီးတော့ဖြုတ်ထားလိုက်လို့ရပါတယ်မျက်လုံးဖြုတ်ထားတာပါနော်အဲ့တော့ okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဘယ်ဒီရောက်သွားလဲဆို show height layer ဖော်ပြရမယ်ပြီး order clip ပေါ့နော်အဲ့တော့ layer တစ်ခုကိုကျွန်တော်တို့ order ဖိပြီးတော့ click နှိပ်လိုက်အဲ့ layer တစ်ခုလေးပဲကျန်ခဲ့ပြီးတော့ကျန်တဲ့ layer တွေအကုန်လုံးမျက်လုံးပိတ်သွားမယ်ပေါ့နော်ပျောက်သွားပါမယ်အဲ့တော့ကျွန်တော်တို့နောက်တစ်ခုကကျတော့ control G ကကျ group ဖွဲ့တာပေါ့ control shift G ကကျတော့ group ဖြုတ်တာအဲ့တော့ကျွန်တော်တို့က layer တွေကိုတစ်ခါလေးကြာရင်သူ့ဟာနဲ့သူတည်တတ် group ဖွဲ့ထားတဲ့အခါမျိုးဆိုရင် group ဖွဲ့ဖို့လိုပါမယ် group ဖွဲ့တက်ရပါမယ်အဲ့တော့ group ဖွဲ့မယ်ဆိုရင်ကျွန်တော်ဘယ်လိုဖွဲ့ရမလဲပြပေးမယ်အဲ့တော့
layer တွေအများကြီးပဲကျွန်တော်ပွားလိုက်အဲ့တော့ထားပါတော့ဒီ3ခုတက်တက် group တစ်ခုဖွဲ့ခြင်းနဲ့ဒီအောက်က3ခုတက်တက် group တစ်ခုဖွဲ့ခြင်းနဲ့ပေါ့နော်ဒါဆိုရင်ထိပ်ဆုံး layer တစ်ချက်နဲ့ keyboard က shift ကိုဖိထားမယ်ပြီးရင်ဒီ layer လေးကိုတစ်ချက်နှိပ်လိုက်မယ်ဒါဆိုကြားတဲ့ဟာလေးပါသွားလိမ့်မယ်ပေါ့နော်ပြီးရင် control နဲ့ G နဲ့နှိပ်ပါဒါဆို group တစ်ခုရပါပြီဒီအောက်ကဟာကိုတက်တက် group ဖွဲ့ခြင်းပေါ်ဆုံး layer မှာတစ်ချက်နဲ့ keyboard က shift ကိုပြီးအောက်ဆုံး layer ကိုတစ်ချက်နဲ့ပြီးလို့ရှိရင် control နဲ့ G နဲ့နှိပ်ပြီးတော့ group ဖွဲ့လိုက်လို့ရပါတယ်ဒီ group တွေကိုလည်းနာမည်ပေးလို့ရတယ်နော်ဒါတော့ design 1ပေါ့ပြီးရင်ဒီကောင်ကျတော့ design 2ပေါ့ထားပါတော့เนาะဒီလိုမျိုးအုပ်စုလေးတွေဖွဲ့ရတဲ့အခါမျိုးဆိုရင် control နဲ့ G နဲ့နှိပ်ပြီးတော့ group ဖွဲ့လို့ရပါတယ်အဲ့တော့ကျွန်တော်တို့ group ကိုမဖြုတ်ဖဲနဲ့ဒီ group ရဲ့ layer တွေကြည့်ချင်းမြားလေးနှိပ်ပြီးတော့ဒီထဲမှာ layer ဘယ်နှခုရှိလဲဘာတွေပါလဲကြည့်လို့ရပါတယ် group ပြန်ဖြုတ်ချင်တော့ control shift နဲ့ G နဲ့နှိပ်ပါဟုတ်ပြီเนาะပြီးဒီကောင်လည်း group ဖြုတ်ချင် control shift နဲ့ G နဲ့နှိပ်ပါအဲ့တော့ဒါကတော့အစင်တိုင်းကိုကျွန်တော် group ဖွဲ့ပြတာပေါ့နော် layer ကိုအစင်တိုင်းလေး group ဖွဲ့ပြတာအဲ့တော့ဥပမာပေါ့ကျွန်တော်ဒီ layer ယူမယ်ဒီ layer ယူမယ်ဒီ layer ယူမယ်ဒါလေးကို group ဖွဲ့ခြင်းနဲ့ဆိုရင် control ဖိပြီးတော့ line နေပါဒီ layer ယူမယ်ဒီ layer ယူမယ်ပြီးရင် keyboard ကနေ control G နှိပ်ပေးပါဒါဆိုရင်ကျွန်တော်တို့ control နဲ့ select ပေးထားတဲ့ control နဲ့ select ပေးထားတဲ့ layer တွေကို group ဖွဲ့ပေးတော့ပါလိမ့်မယ်အဲ့တော့ကျွန်တော်တို့မှတ်ထားရမှာကfile တွေပဲဖြစ်ဖြစ် layer တွေပဲဖြစ်ဖြစ်ပေါ့ select ပေးတဲ့အခါမှာ shift နဲ့တွဲပြီး click နှိပ်မယ်ဆိုရင်အစင်တိုင်းပေါ့နော်အစင်တိုင်း select ပေးတဲ့အခါမှာ shift ကိုတုံးတယ် layer တစ်ခုချင်းပဲဖြစ်စေ file တစ်ခုချင်းပဲဖြစ်စေကျွန်တော်တို့ပြောက်တော့ပေါ့နော်ဟိုတစ်ခွက်ဒီတစ်ခွက်ဟို layer ဒီ layer ဒီလိုမျိုးကြော်ပြီးတော့ select ပေးမယ်ဆိုလို့ရှိရင်ကျွန်တော်တို့ control တုံးပါတယ်ကျွန်တော်ရှေ့မှာပုံတွေဖွင့်တော့ပြောခဲ့သေးတယ်ထင်တယ်နော်အဲ့တော့ပုံတွေအတွဲလိုက်အစင်တိုင်းလေးဖွင့်မယ်ဆိုရင် shift နဲ့တွဲပြီးတော့ select ပေးရတယ်ပြောက်တော့ဆိုလို့ရှိရင် control လေးဖိပြီးတော့ select ပေးရတယ်ဒီပါလဲအဲ့လိုပဲ layer တွေအစင်တိုင်းသွားမယ်ဆိုရင်ထိပ်ဆုံး layer ကိုတစ်ချက်နဲ့ shift ကိုပြီးနောက်ဆုံး layer ကိုတစ်ချက်နဲ့ဒါဆိုကြားတဲ့ဟာတွေပါသူ့အတူ select ဝင်သွားလိမ့်မယ်ပြောက်တော့ select ပေးခြင်းနဲ့ဆိုရင်တော့ control key ကိုဖိထားပြီးတော့ဒီ layer ယူမယ်ပြီးဟိုအပေါ်ဆုံးက layer ကိုလှမ်းနှိပ်မယ်အဲဒီလိုမျိုးတွေကြော်ပြီးတော့ select ပေးလို့ရပါတယ်ဒါတော့ control နဲ့ shift ကသုံးပုံသုံးနည်းပေါ့နော် okay ဒါဆို group ဖွဲ့ထားရမယ် group ပြန်ဖြုတ်တာလည်းရမယ်ထင်ပါတယ်နော်အဲ့တော့ control shift နဲ့ G နဲ့နှိပ်လိုက်ရင်တော့ group ပြန်ဖြုတ်သွားပါပြီဟုတ်ပြီနော်နောက်တစ်ခုကကြတော့ control နဲ့ shift နဲ့ E နဲ့ပေါ့နော်ဒါကဘာလို့တာလဲဆို layer အားလုံးပေါင်းလိုက်တာပေါင်းနေဆိုပေမဲ့ control shift E ကကြတော့မျက်လုံးဖွင့်ထားတဲ့ layer တွေကိုပဲပေါင်းတာဖြစ်ပါတယ်ကျွန်တော်ဒါဆိုရင်ဒီမှာ layer 3ခုကိုမျက်လုံးမိတ်ထားလိုက်မယ်ပြီးရင်မျက်လုံးဖွင့်ထားတဲ့ layer ကိုတစ်ချက်နှိပ်ထားလိုက်မယ်နော်ပြီး control shift ကိုပြီးထားပြီးတော့ E ကိုနှိပ်လိုက်မယ်ဒါဆိုရင်မျက်လုံးဖွင့်ထားတဲ့ layer တွေကိုပဲတည်တံ့ရွေးပေါင်းသွားမှာပါအဲ့တော့ကျွန်တော်တို့က design တွေပါတွေဆွဲပြီးသွားရင်ပေါ့ကျွန်တော်တို့ကနောက်ဆုံးဟို layer တွေပေါင်းပစ်ကြတယ်ပေါ့နော်ပေါင်းပစ်တဲ့အခါမျိုးမှာ control shift E ကိုသုံးရပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့ layer တွေအကုန်လုံးပေါင်းသွားမှာပေါ့နော်အဲ့တော့အဲ့လိုမျိုးပေါင်းပြီးသွားလို့ကိုကပြန်ဖြုတ်ချင်တယ်ဆိုရင်တော့ keyboard က control နဲ့ control order Z ကိုနှိပ်ပြီးတော့မှပြန်ပြီးနောက်ကြောင်းပြန်ခေါက်လို့ရမှာပါဒီမှာတော့နှိပ်လို့မရတော့ဘူးထင်တယ်ကြည့်လိုက်အောင်တော်တည်ရရနော်အဲ့တော့ control order Z နဲ့နောက်ကြောင်းပြန်ခေါက်မှရမှာပါဟုတ်ပြီနော်အဲ့တော့ကိုကမျက်လုံးမိတ်ထားတဲ့ layer တွေရှိတယ်ဆိုရင်တော့အဲ့ layer တွေမပေါင်းမျက်လုံးဖွင့်ထားတဲ့ layer တွေကိုပဲ control shift E ကပေါင်းသွားမှာဖြစ်ပါတယ်အဲ့တော့အဲ့ဒါလေးမှတ်ထားပါနော်ပြီးလို့ရှိရင်ကျွန်တော်နောက်တစ်ခုပြောရအောင်မယ်နောက်တစ်ခုကဘာလဲဆိုတော့ control order shift နဲ့ E ရပါဟုတ်ပြီနော် control order shift နဲ့ E ရပါအဲ့တော့ control order shift နဲ့ E ရတွဲနှိပ်လိုက်လို့ရှိရင်သူက layer တက်တက်တစ်ခုအနေနဲ့ထွက်သွားပြီးတော့အားလုံးပေါင်းပြီးသွားမှာဆိုတော့အဲ့ကောင်လေးကပို့ပြီးတော့ကောင်းတယ်ပေါ့နော်အောက်က layer တွေကိုလည်းကိုကမထိခိုက်ဘူးသူကပေါင်းလဲပေါင်းပြီးသွားတယ် layer တစ်ခုအနေနဲ့လည်းအသက်ထွက်သွားပြီးတယ်ဆိုတော့အဲ့ကောင်တော့ကျွန်တော်ပို့ကြိုက်တယ်ပေါ့နော်အဲ့တော့ကျွန်တော်အခုဒီမှာအကုန်လုံးတော့ကျွန်တော် layer ဖွင့်လိုက်တော့မှာနော်ပြီးရင်အပေါ်ဆုံး layer ပေါ့နော်အဲ့လိုမျိုး control order shift E ကိုသုံးမယ်ဆိုရင်အပေါ်ဆုံးထိပ်ဆုံး layer ကိုတစ်ချက်နှိပ်ထားရတယ်ဘာလို့လဲဆိုတော့ तू ကအကုန်လုံးအားလုံးပေါင်းပြီးတော့မှ layer တစ်ခုအနေနဲ့အပေါ်မှာထပ်ထွက်ပြီးသွားမှာပါအောက်မှာနှိပ်ထားလို့တော့မရအပေါ်ဆုံး layer ကိုတစ်ချက်နှိပ်ထားနော်ပြီး control order shift တွဲမယ်ပြီး E နှိပ်မယ်တွေ့လားနော်အဲ့တော့အပေါ်ဆုံးကိုကျွန်တော်တို့ layer တစ်ခုထွက်သွားတယ်ပေါ့နော်အဲ့တော့ဘာလို့ဒီ C layer ကြီးမှာအကုန်လုံးသွားပေါင်းလဲဆိုတော့ဒီ C layer ကကျွန်တော် layer အလွတ်ဖြစ်တဲ့အတွက်အဲ့ layer ကိုပြေးကတ်တာပေါ့နော်ပုံမှန်ဒီ C layer မှာတခြားပုံတစ်ခုခုဖြစ်ဖြစ်စာတစ်ခုခုဖြစ်ဖြစ်ရှိတယ်ဆိုရင်ဒီ C layer ကိုမထိဘဲနဲ့ကျွန်တော်တို့အပေါ်ဆုံးမှာတက်တက် layer တစ်ခုအနေနဲ့ထွက်သွားမှာပေါ့နော်အခုလောလောဆယ်ကတော့အားလုံးပေါင်းလိုက်တဲ့ဟာ C မှာသွားပြီးတော့ကတ်သွားတယ်ပေါ့နော်ဒါတော့ဒီမှာဘာမှမရှိတဲ့အတွက်ကြောင့်မှပုံမှန်ဆိုတော့အပေါ်မှာအတစ်ထွက်ပါတယ်ဒီ layer ထဲမှာတခြားပုံလို့စာလို့ရှိတယ်ဆိုရင်ပေါ့လေဟုတ်ပြီနော်ဒါဆိုရင်ကျွန်တော်စာအုပ်လေးတစ်ချက်ပြန်ပြပါမယ်နော်
error general control G ရပြီ control order shift control shift G ရပြီ control G လည်းရပြီပြီးရင် control shift E ကကျတော့မျက်လုံးဖွင့်တဲ့ layer တွေပေါင်းတာပါเนาะအဲ့တော့ control order shift E ကကျတော့ layer အသစ်တစ်ခုထုတ်ပြီးတော့သူကပေါင်းသွားပေးတယ် layer အသစ်နည်းနည်းလေးထွက်သွားတယ်ပြီးလို့ရှိရင် layer အားလုံးလည်းပေါင်းပြီးသွားတယ်ပေါ့နော်အောက်ကကျွန်တော်တို့ပြင်ဆင်ထားတဲ့ layer တွေလည်းမထိခိုက်ဘူးပြောင်းမသွားပါဘူးဒီကောင်ကတော့အကုန်လုံးပေါင်းပြီးသွားတာဆိုတော့ကျွန်တော်တို့ပြန်လို့ခြင်းတော့နောက်ကျောင်းပြန်ခေါက်အောင်ပါပေါ့နော်ပြီးလို့ရှိရင် flatten image ကတော့လုံးဝအားလုံးပေါင်းပြီးလဲပေါင်းပြီးရော background layer ပုံစံမျိုးလုပ်ပလိုက်တယ်ပြီးရင် top cut ပလိုက်တယ်ပေါ့နော်ဒါတွေအားလုံးကိုကျွန်တော်တို့ပေါင်းလဲပေါင်းခြင်းနဲ့ပြီးရင်လော်လဲ cut ပလိုက်ခြင်းနဲ့တခုတည်းလဲဖြစ်သွားခြင်းနဲ့ဆိုရင် layer တစ်ခုကို right click ထောက်ပြီးလို့ရှိရင်ကျွန်တော်အဲ့မှာ flatten image ဆိုတာရှိပါတယ် flatten image ဆိုတာလေးတစ်ချက်နဲ့ဒါဆိုလို့ရှိရင် layer အားလုံးကိုသူကပေါင်းသွားပြီးတော့မှ background layer တစ်ခုဖြစ်ပေါင်းလိုက်တယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ဘေးက lock ခတ်လိုက်ပြီပေါ့နော် lock ခတ်လိုက်ပြီဆိုရင်တော့ကျွန်တော်တို့ဘာမှလုပ်လို့ပြင်လို့မရတော့ပါဘူးအဲ့တော့ကျွန်တော်တို့ကပုံမှန်တိုင်း layer တွေကိုပြန်ထားခြင်းနဲ့ပြန်လို့ခြင်းနဲ့ဆိုရင်တော့ keyboard က control order z ပေါ့နော် z ကိုနှိပ်ပြီးတော့မှကျွန်တော်တို့ပြန်ခေါ်လို့ရပါလိမ့်မယ်အဲ့တော့ကျွန်တော်တို့စာအုပ်လေးပြန်ကြည့်မယ်အဲ့တော့ကျွန်တော်တို့ flatten image ရပြီပြီးလို့ရှိရင် delete key ကကျတော့ layer တွေကိုဖြတ်တာပေါ့နော်ဒါလေးရပါပြီအဲ့တော့ကျွန်တော်တို့ layer တွေမှာကျွန်တော်တို့ opacity နဲ့ phase ဆိုတာလေးရှိတယ်opacity နဲ့ phase ကိုကျွန်တော်တို့အယောင်လျှော့တယ်လို့ပဲသိထားလိုက်ပေါ့နော်အဲ့တော့ဒီ layer ကိုကျွန်တော်တို့ဒီလိုမျိုးပြင်းပြင်းပုံကြီးကိုမပေါ်ခြင်းဘူးပြပြလေးပေါ့နော်ကျွန်တော်အယောင်လေးလျှော့ခြင်းနဲ့အောက်က layer ပေါ်မှာလေးတွားပြီးတော့အောက်က layer လေးကိုလည်းထင်းထင်းလေးဖြစ်လာခြင်းနဲ့ဆိုလို့ရှိရင်ဘာလို့ကလဲဆိုတော့ဒီကောင်ကို opacity လျှော့ချလိုက်လို့ရတယ်ဒါဆိုဒီကောင်လေးဖြတ်လေးဖြစ်တော့ဒါတော့လောဆယ်မသိတာပေါ့နော်ပုံနှစ်ခုတူနေတာဆိုတော့အဲ့တော့ပုံမှန်ဒီကောင်ကိုလျှော့ချလိုက်ရင်ဒီကောင်လေးကဟိုကြီးလေးဖြစ်သွားမှာပေါ့ပလေးဖြစ်သွားပြီးတော့အောက်က layer ထဲမှာရှိတဲ့ပုံတို့စာတို့ကပေါ်လာမှာပေါ့နော်ဒီကောင်လေးကအောက် layer ပေါ်မှာနည်းနည်းဟိုအုပ်ထားတဲ့ပုံစံမျိုးလေးဖြစ်နေမှာပေါ့နော်အဲ့တော့ opacity နဲ့ phase ကိုကျွန်တော်တို့အယောင်လျှော့တယ်လို့ပဲသိထားလိုက်ပါထက်ရှင်းရရင်ရှုပ်သွားမှာဆိုလို့ပေါ့နော်အဲ့တော့ opacity နဲ့ phase နဲ့ကအယောင်လျှော့တယ်ဆိုပေမဲ့ဘာလို့နှစ်ခုခွဲထားတာလဲဆိုတော့သူ့ဟာနဲ့သူရှိပါတယ်အဲ့တော့ကျွန်တော်တစ်ချက်ပြပေးမယ်ဒီကောင် opacity ပြန်တင်လိုက်အဲ့တော့ဒီ layer တွေမှာကျွန်တော်တို့နောက်ပိုင်းကျရင် layer style ဆိုတာလေးထည့်ရတယ်ပေါ့နော်ကိုယ့်ရဲ့လိုအပ်ချက်ရဒီ layer မှာကိုက layer style လေးတွေထည့်ပြီးဆိုလို့ရှိရင် opacity နဲ့ phase နဲ့အဲ့မှာစကားပြောပါပြီအဲ့တော့ opacity က layer style ကိုထိခိုက်တယ် phase ကကျတော့ layer style ကိုမထိခိုက်ဘူးကျွန်တော်တစ်ချက်ပြအောင်နော်အဲ့တော့ဒီ C layer ကိုနှစ်ချက်နှိပ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ stroke ထဲကိုတွားလိုက်မယ် stroke ဆိုတာပေါင်းခတ်တာနော် stroke ကိုတွားမယ်ပြီးလို့ရှိရင် position မှာကျွန်တော်အတွင်းထဲကိုခတ်မယ် inside ပြီးကျွန်တော်တိတာသွားအောင်ကျွန်တော်ဒီမှာအနီရောင်လေးထည့်လိုက်မယ်ဟုတ်ပြီနော်အနီရောင်ထည့်ပြီးတော့ okay နေမယ်ပြီးဒီကောင်လေး size နည်းနည်းကြီးပြမယ် size နည်းနည်းကြီးလိုက်မယ်နော်ပို့ပြီးတိတာအောင်ပြီး okay နေလိုက်မယ်ဒါဆိုရင်ဒီ layer ကိုကျွန်တော် layer style ထည့်ပြီးသွားပြီအဲ့တော့ opacity ကို short မယ်ဆိုလို့ရှိရင်ဒီ layer style ထည့်ထားတဲ့ layer style မှာကျွန်တော်တို့ထည့်ထားတဲ့မြင်းလေးပါလိုက်ပြီးအယောင်လေးညော့နေမှာအဲ့တော့ကျွန်တော်တရား short ပြမယ်တွေ့လား layer style မှာသွားပြီးထိကြိုက်တယ်နော် layer style မှာကျွန်တော် stroke ထည့်ထားအဲ့ stroke ပါလိုက်ပြီးတော့အကုန်လုံးဆေးရောင်လေးလျှော့သွားတာနော်ဖြော့သွားတာပေါ့အဲ့တော့အောက်က phase ကကြတော့အဲ့ layer style က stroke ကိုသွားမထိဘူး layer style ထဲမှာကျွန်တော်လှုပ်ထားသမျှဟာတွေလုံးဝမထိဘူးဒီအထက်ကပုံပဲသွားပြီးတော့ထိကြိုက်တာပေါ့နော်အဲ့တော့ကျွန်တော် short ပြမယ်တွေ့လားအဲ့တော့ opacity နဲ့ phase နဲ့ကအဲ့လိုကွာပါတယ်ကိုက layer style ထည့်ထားတယ်ပြီးတော့ layer style ကိုလည်းမထိခိုက်စေချင်ဘူးပုံလည်းအယောင်ဖြော့ကျင်နေဆိုရင် phase ကိုကစားလို့ရတယ်အဲ့လိုမှမဟုတ်ဘူးကိုကအားလုံးဖြော့ကျင်တာအားလုံးအယောင်လျှော့ကျင်တာဆိုရင်တော့ opacity ကိုလျှော့ချလိုက်လို့ရပါတယ်ဟုတ်ပြီနော်ဒါဆိုရင် opacity နဲ့ phase ရဲ့စံချိန်ဘက်လေးကိုကျွန်တော်တို့တည်သွားလောက်ပြီလို့ထင်ပါတယ်နော်ဒါဆိုရင်ဒီကောင်လေးတွေကိုတေချာရအောင်မှတ်ပါ shortcut တွေလည်းများတာလက်ခံပါတယ်ဒါပေမဲ့အဲ့ဒါလေးရမှာအဆင်ပြေမှာပါနော်အဲ့တော့ဒါလေးတွေကိုစမ်းကြည့်ပါအောင်မရတာရှိရင်လည်းပြောပါနော်အဲ့တော့နောက်တစ်ပိုင်းမှာတော့ကျွန်တော်တို့ tools အကြောင်းလေးတွေစပြီးတော့လေ့လာပါမယ်ဟုတ်ပြီနော်အဲ့တော့အခုဒီကျွန်တော်တို့လေ့ကျင့်ခန်းများများဆဆသိမလို့ရသေးဘူးအရေးကြီးပြီးတော့ကျွန်တော်တို့အရင်ဆုံးသိထားရမယ့်ဟာလေးတွေရှိတော့ကျွန်တော်အဲ့ဒါလေးကိုအရင်ဦးစားပေးပြီးတော့ပြောနေတာပါအဲ့တော့ဒါလေးတွေလေ့လာပြီးတော့နောက်ပိုင်းမှာအလုပ်လုပ်တဲ့အခါမှာပို့ပြီးတော့လွယ်လာတာကိုတွေ့ရပါလိမ့်မယ်ဟုတ်ပြီနော်ဒါဆိုရင်စမ်းကြည့်ပါအောင်မရတာရှိရင်ပြောပါနော်